ပရိသတ်များအားလုံးပဲမင်္ဂလာပါ။ Barmis Curry Story Channel မှာကြိုဆိုပါရစေနော်။ကြည့်ရှုသူပရိသတ်တွေကိုအခုမုတ်ကင်းဇလန်လေးချက်ပုတ်ပြပြပေးမယ်နော်။ပရိသတ်များရှင်ဇလန်လေးရတော့ဆရာမြင့်ကျိုးကွေကြီးွာကအဝိထနဲ့အဖွဲရောက်နေပါတယ်။ဆရာကိုတွေ့ကြလို့တဲ့။အဲ့ဒါလွတ်လိုက်ရမလားဆရာ။ရဲတကြက်အာဝင်းကစကံမှုရှင်အောက်ကံမြင့်ရဲ့အခန်းထဲကိုဝင်လာပြီးအလေးပြုရင်းနဲ့ပြောလိုက်ပါတယ်။ရဲအုပ်ကံမြင့်ကအေးဘာကိစ္စတဲ့လဲ။ရဲတကြက်အဝင်းကသူတို့ကဆရာနဲ့ပဲတွေ့ကျင်တယ်။အလောတကြီးပြောနေကြတယ်ဆရာရဲ့။အေးကွာဒါဆိုရင်လေငါ့ရဲ့ခန်းထဲကိုလွတ်လိုက်ကွာ။ဟုတ်ကဲ့ဆရာ။ရဲတကြက်အဝင်းကအလေးပြုပြီးပြန်ထွက်သွားတယ်။ရဲအုပ်ကံမြင့်ကအတွေ့အကြုံဆုံးတဲ့ဝိုင်းရင်ရဲတူဖြစ်ပါတယ်။သူကစကံမှုအနေနဲ့ပေါ့နော်။ပြောင်းရွှေ့လာတာတော့လောက်ပိုင်းလောက်ပဲရှိသေးတယ်။ဒါကြောင့်မလို့ဒီနေမြေအเจ้าကိုသူကတိတ်ပြောမှမသိကြွန်သေးဘူး။ဒါပေမဲ့တီတီချာချာတော့လှိလာထားပြီဖြစ်ပါတယ်။သူလက်အောက်မှာရှိတဲ့ရဲကြက်ဖွဲ့ဝင်တွေကလည်းသူ့ကိုကူညီပေးကြတယ်။အမေရိကန်ရောရဲစခန်းတစ်ခုမှာစခန်းမှုရဲ့ကြောင်ဝင်ကကြီးမားလာပါတယ်။ရဲစခန်းအပိုင်းအတွင်းမှာရှိတဲ့ကြီးရွာရက်ွက်အလုံးရဲ့တရားဥပဒေစိုးမိုးရေးတာဝန်ကိုအပြည့်အဝတာဝန်ယူထားတဲ့သူဖြစ်ပါတယ်။အဲဒီခိုက်မှာမြစ်ကျူးကြီးဟွာဥက္ကဋ္ဌနဲ့အဖွဲ့ဝင်ရောက်လာတယ်။ရဲဥက္ကံမြင့်ကထိုင်ကြပါထိုင်ကြပါ။ဘာများအကူအညီပေးရမလဲ။တစ်ဆက်ထဲမှာပဲသူ့ရဲ့ပါးနဲ့လင်းမြန်လာတဲ့မျက်လုံးအစုံကထိုင်ခုံတွေမှာဝင်ရောက်ပြောင်းမှထိုင်နေကြတဲ့ရက်ွက်ဥက္ကဋ္ဌနဲ့အဖွဲ့တွေရဲ့မျက်နှာတွေကိုသူအကဲခတ်လိုက်မိသေးတယ်။အားလုံးရဲ့မျက်နှာကတော့မကောင်းကြောင်သူသိလိုက်ပြီ။အမှုခင်တခုခုကြုံလာပြီစရာမြေကျူးကြီးဟွာဥက္ကဋ္ဌကဒီလိုပါစခန်းမှုရဲ့ကျွန်တော်တို့မြေကျူးကြီးဟွာကမုံမုတ်ခိုင်စရဲကလေးမလေးကလဲတဲသွားပြီးပြင်မလာတာသုံးရက်တောင်ရှိသွားပြီရဲဥက္ကံမြေကလဲတဲသွားပြီးဘလို့ပြင်မလာတာလဲအဲ့လိုမေးလိုက်တော့ရဲရွာဥက္ကဋ္ဌကဒီလိုပါစခန်းမှုကြီးမုံမုတ်ခိုင်စရဲကလေးမလေးကလေတဲ့ခဏသွားအောင်မယ်လို့ပြောပြီးတော့အိမ်ကထွက်သွားတာလုံးဝပြင်မလာတော့တာပါဒီကနေ့နဲ့ဆိုရင်တော့၃ရက်တောင်ရှိသွားပါပြီအဲ့ဒါစခန်းမှုကြီးစီကိုလာရောက်ပြောမှတိုက်ကြားကြတာပါဗျကြားလိုက်ရတဲ့တည်င်းကလူပြောင်းမှုတည်င်းလူပြောင်းမှုဆိုရင်တော့အတွေ့အကြုံရသူနေနေတော့လက်မိတယ်ရိုးရိုးတည်တည်လူပြောင်းမှုဆိုရင်အကြောင်းမဟုတ်ပေမဲ့လည်းဆန်းဆန်းပြပြလူပြောင်းမှုဆိုရင်တော့တချို့သောလူပြောင်းမှုတွေကမကြမီလူတက်မှုအဖြစ်ပြောင်းသွားတတ်တယ်မဟုတ်ဘူးလား။ဒါကြောင့်မလို့သူကကလေးမလေးကတခြားရွာဆွေမျိုးအိမ်တွေအသည့်အိမ်တွေစီများသွားနေရလား။အဲ့လိုမေးလိုက်တော့မြေကျူးကြီးရွာဥက္ကဋ္ဌဦးကျော်စင်ကမသွားပါဘူးဆရာ။ကျွန်တော်တို့စုံစမ်းကြည့်ကြပြီးပါပြီ။ဒါဆိုရင်တော့ရီးစားတွေဘာတွေနောက်များလိုက်သွားသလား။ဒါလည်းမဖြစ်နိုင်ပါဘူးဆရာ။ကလေးမလေးကအဲ့ဒီအရွယ်တောင်မရောက်သေးပါဘူး။ဒါနဲ့ကလေးမလေးရဲ့မိဘတွေရောပါမလာကြအောင်လား။ပါလာပါရဲ့ဆရာ။ဟောဒီကဦးမြတန်းနဲ့ဒေါခင်ကျူရောကလေးမလေးရဲ့မိဘနှစ်ပါးပါပဲ။အကုထဦးကျော်စင်ကသူ့နှပြီးမှထိုင်နေတဲ့အမျိုးသားကြီးတယောက်နဲ့အမျိုးသမီးကိုလက်ညှိုးထိုးပြရင်းနဲ့ပြောဆိုလိုက်ပါတယ်။ရဲဦးကမြေကမမုတ်ခိုင်ရဲ့မိဘနှစ်ပါးကိုကြည့်ပြောမှခမားတို့ကလေးလေးဟာပေအိုများသွားတက်လာတက်သေးတယ်လေစဉ်းစားကြည့်ပါဦးဗျာဒီတော့ဒေါခင်ကျူကပြောပါတယ်တမီးကပေအိုမှထွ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 မသွားတက်ပါအောင်စခန်းမှုကြီးဒါပေမဲ့တခါတလေတော့လေတဲ့သွားပြောင်းမှငါးရှာတက်ပါတယ်သူကိုယ်ရရှာလို့ရတဲ့ငါးတွေကိုမိဘတွေကိုကြွေးကျင်လို့ဆိုပြောင်းမှအဲ့လိုသွားရှာတာပါခါတလေကြတော့လေသူရှာလို့ရတဲ့ငါးတွေကိုရောင်းပြီးရလာတဲ့ပတ်စံတွေကိုကျမတို့ပေးပါတယ်အဒီနေကခရင်းလိုပဲအမေသမီးလေတဲ့သွားပြီးညနေဟင်းစားရအောင်ငါသွားရှောင်းမယ်ဆိုပြောင်းမှထွက်သွားတာပါပဲစခန်းမှုကြီးရဲ့အဲ့ဒါဟိုဘက်ရွာဒီဘက်ရွာဆွေမျိုးအိမ်တွေစီများသွားသလားလို့လိုက်ရှာတာမတွေ့တဲ့အဆုံးအကုထကြီးကအကြံပေးတာနဲ့ပဲအခုစခန်းမှုကြီးတို့စီကိုရောက်လာတာပါပဲစခန်းမှုကြီးရဲ့မင်းကလေးရဲ့မိခင်ဒေါခင်ကျူရဲ့အတန်းမှာငိုတန်းပါနေတာကိုရဲအုပ်ကံမြင့်တတိပြုလိုက်မိပါတယ်။ဒေါခင်ကျူကကျမရဲ့သမီးတက်ပုံကိုလိုရမရဆိုပြောမှ
အကူထကြီးကယူလာခိုင်းတာနဲ့ယူလာပါတယ်စခန်းမကြီးအဲ့လိုဆိုလိုက်တော့ဓပ်ပေါ်တော့ပုံကိုရဲဥကံမြို့ပေးလိုက်ပါတယ်ကောင်းတာပေါ့ဗျာအခုလိုဓပ်ပုံပါရတော့ကျွန်တော်တွေရှာရဖွေရတာပို့ပြီးတော့မှခီးရောက်သွားတာပေါ့ဒီလောက်တော့စိတ်ပူမနေကြပါနဲ့ပြောက်ရုံးမှန်တော့ပြန်တွေ့ရတာပေါ့ကျွန်တော်တွေစူးစမ်းပြီးတော့မှရှာဖွေကြည့်ကြပါမယ်ဟုတ်ပြီလားရဲဥကံမြေကတဖက်သားကိုအားပေးလိုက်ပေမဲ့လဲစိတ်ထဲမှာတော့စနိုးစနောက်ကြီးဖြစ်နေမိပါတယ်မိဘဖြစ်သူတွေကအနီးပတ်ဝန်းကျင်မှာရှိတဲ့ဆွေမျိုးသားချင်းတွေရဲ့အိမ်မှာရှာဖွေကြည့်ခဲ့ကြပြီလို့ဆိုပါတယ်ဒါပေမဲ့မတွေ့ပါဒီလိုဆိုရင်တော့အဲ့ဒီမိန်းကလေးကဘယ်ရောက်နေတာလဲစကံမှုရှဲဥကံမြေကတက်ကြကြီးဝင်ထိုင်တဲ့အဖွဲကိုချက်ချင်းပဲတောင်းဝန်ပေးလိုက်တယ်ဇာဝင်ထိုင်တဲ့အဖွဲကတော့ဒီဓပ်ပုံထဲကမူမုတ်ခိုင်းဆရဲကလေးမလေးကိုလိုက်ရှာကြရလိမ့်မယ်ရှာဖွေကြည့်ရမယ့်နေရာကတော့မြစ်ကျူးကြီးွာတွေနဲ့ဆက်ဆက်တဲ့အနီးတစ်ဝိုက်ကကြီးွာတွေပဲစစ်စစ်ဆက်ဆက်တီတီချာချာနဲ့အမြန်ဆုံးရှာဖွေကြဖို့တော့လှူလိုက်မယ်ဟုတ်ပြီလားထူးခြားမှုတွေတွေ့ရင်ချက်ချင်းတည်င်းပို့ပါဟုတ်ကဲ့ပါဆရာကဲသွားနိုင်ပြီတက်ကြကြီးဝင်ထိုင်တဲ့အဖွဲချက်ချင်းပဲရဲစခန်းထဲကနေထွက်ခွာသွားကြပါတယ်အဲ့နောက်မှာအနီးပတ်ဝန်းကျင်မှာရှိတဲ့သဲတောင်ပင်ကြီးွာနဲ့ဇင်ကြီးရကြီးွာတွေကိုဝင်းရောက်ပြောင်းမှစုံစမ်းကြည့်ကြတယ်မိုးတွင်းကာလဖြစ်တာကြောင့်လို့မိုးရွာလိုက်နေပူလိုက်ဖြစ်နေတာပါရှာဖွေရင်အဖွဲသားတွေအားလုံးကတော့ရှာရဖွေရနဲ့အတော်လေးကိုပင်ပန်းနေကြပါပြီရွာနေရာလုံးစုံစမ်းအပြီးမှမိုးချုပ်သွားတဲ့အတွက်ဇင်ကြီးရကြီးွာရရကရုံမှဝင်းရောက်ပြောင်းမှနားခုအိတ်ဆက်လိုက်ကြတယ်နောက်တနေ့မှာတော့ညောင်ချောက်ပင်ကြီးွာနဲ့မကြီးကုံကြီးွာတွေကိုသွားရောက်ပြောင်းမှဆက်လက်ရှာဖွေစုံစမ်းခဲ့ကြတယ်ဒါပေမဲ့အခြေအနေကတော့မထူးခြားပါဘူးအမောသာတင်ခဲ့ရတာပါစကန်းကိုပြန်ရောက်တဲ့အခါမှာစကန်းမူကြီးကံမြစ်ကသူ့တို့အဖွဲ့ကိုမျောလင့်ချက်နဲ့ပဲစီးကျူနေတာကိုတွေ့လိုက်တယ်ဘဲနဲ့လဲဆရာဝင်ထိုက်အခြေအနေတွေဘယ်လိုထူးခြားလဲရဲတကြကြီးဝင်ထိုက်ကအခြေအနေတွေကဘလို့မှမထူးခြားသေးပါဘူးဆရာကျွန်တော်တို့ဖွဲ့မြစ်ကျူးကြီးရွာပတ်ဝန်းကျင်မှာရှိတဲ့ရွာတွေအလုံးရောက်ခဲ့ပြီးပါပြီဘလို့မှရှာလို့မတွေ့ခဲ့သေးပါဘူးအဲ့ဒီရွာတွေမှာရှိတဲ့မိန်းကလေးရဲ့ဆွေမျိုးသားချင်းတွေရဲ့အိမ်တွေကိုလည်းဝင်ရောက်ပြောင်းမှစုံစမ်းကြည့်ကြတော့လေသူတို့စီကိုမလာဘူးတဲ့ဆရာရဲဦးကံမြစ်ကတကြကြီးဝင်ထိုက်ကိုစိတ်ချတယ်တကြကြီးဝင်ထိုက်ကဇွဲကကောင်းနဲ့စစ်စစ်ဆက်ဆက်အလုလုတက်တဲ့သူကြောက်ပါဒါကြောင့်မလို့ရဲဦးကံမြစ်ကဆရာဝင်ထိုင်ဒီလူပြောင်းမွားတော့သူယူသားယူတော့မဖြစ်နိုင်တော့လို့ထင်နေဒီကလေးမလေးကသူ့ရဲ့ဆွေမျိုးအိမ်တွေကလွဲပြီးတခြားကိုလည်းသွားစရာအကြောင်းမရှိသူမိဘတွေရောကျွန်တော်တို့တက်ဘွက်တွေကပါကလေးမလေးကိုနေရာအနှက်ရှာကြည့်ခဲ့ကြပြီးပါပြီမတွေ့ဘူးဒီတော့ရဲဥကံမြက်ကစကားကိုရက်တက်ပြီးစဉ်စားချင့်ချိန်နေတာပါဒီတော့တကြက်ကြီးဝင်ထိုင်ကကျွန်တော်ပြောမယ်ဆရာပြောပါကျွန်တော်ဒီကလေးမလေးကိုဝေးဝေးရှာလို့မတွေ့ရင်နီနီမှပဲရှာရလိမ့်မယ်တင်နေဒီကလေးမလေးကနီနီမှပဲရှိရလိမ့်မယ်ဘလို့နီနီလဲဆရာဝင်ထိုင်ရဲ့ဒီလိုလေးဆရာရဲ့တခါတလေကျွန်တော်တို့တွေကပြဿနာကိုပြင်လဲအောင်ဖြေရှင်းနိုင်ဖို့အတွက်ပြဿနာရဲ့အဖြေကိုပြဿနာရဲ့အဝေးမှာရှာကြည့်မိတတ်ကြတယ်ဒါပေမဲ့ပြဿနာရဲ့အဖြေကကျွန်တော်တို့အနီးကလေးမတင်ရှိနေတတ်တာဒါကိုကျွန်တော်တို့ကမျက်စိရှမ်းသွားတက်တယ်ဒါဆိုရင်တော့ဇာဝင်းထိုက်ဆိုလို့ကျင်တာကျွန်တော်ဒီကလေးမလေးကိုမြစ်ကျူးကြီးရွာရဲ့အနီးအနားမှာပဲရှာကြရလိမ့်မယ်ဇာရဲ့ရှင်းရှင်းပြောရရင်တခြားကျေးရွာတွေမှာရှာစရာမလိုတော့ပါမြစ်ကျူးကြီးရွာရဲ့အပြင်ဘက်ပပတ်လေကိုပဲရှာရလိမ့်မယ်ဒါပေမဲ့အဖြေကတော့မကောင်းနိုင်ဘူးဇာရဲဦးကံမြေကစိတ်မသက်မသာနဲ့တစ်ချက်ပြုံးလိုက်ပြီးဆရာဝင်းထိုင်ရဲ့စဉ်းစားပုံစဉ်းစားနေရတော့ချီးမွမ်းစရာပါပဲဗျာ။ဒါပေမဲ့မြစ်ကျူးကြီးရွာအပြင်ဘက်ဆိုရင်တော့လေကွင်းတွေနဲ့တစ်ပင်တွေချောက်ပုတ်တွေရှိနေမှာပဲဗျ။အဲ့တော့တကြကြီးဝင်းထိုင်ကကြာဖို့ဆရာရင်ဒါကြောင့်တွေ့ရမယ့်အဖြေကမကောင်းနိုင်ဘူးလို့ကျွန်တော်ကပြောတာပေါ့။အဲ့ဒီခါမှရဲဦးကံမြင့်ကဆရာဝင်းထိုင်ရဲ့အတွေ့နဲ့ကျွန်တော်ရဲ့အတွေ့ကတစ်ထက်တည်းပဲဗျာ။ဒါဆိုရင်တော့သေချာပြီဆရာဝင်ထိုင်ဘလို့သေချာလဲဆရာဆရာဝင်ထိုင်ပြောသလို
မြစ်ကျိုးကြီးရွာအပြင်ဘက်ကလဲကွင်းနဲ့တစ်ပင်ချုပ်ပုတ်တွေထဲမှာပဲအပြင်ရှိလိုက်မယ်ဆိုတော့လေဒါဆိုရင်တော့အဲ့လိုဘာကြောင့်လောက်ရတာလဲလို့ဆရာထင်တာလဲဗျအကျိုးရှိရင်အကြောင်းရှိပါတယ်ဘာကြောင့်လောက်ရတာလဲဆိုတော့အပြင်ရှိမှာပေါ့မူကင်းတိုင်းမှာဘာကြောင့်ဖြစ်ရတာလဲဆိုတော့အပြင်ရှိစမြဲပါဆရာဝန်ထိုက်အဲ့ဒီခိုင်ရဲတက်တာအောင်စိုးစခန်းတွင်းကိုဝင်ရောက်လာပြီးဆရာအပြင်ဘက်မှာမြစ်ကျိုးကြီးရွာကမမခန့်ရဲ့ဦးလေးကိုခင်မောင်ဆိုတဲ့သူရောက်နေပါတယ်အေးအေးအေးငါ့အခန်းထဲလွတ်လိုက်ပါကွာအဲ့လိုဆိုပြီးမကြမီမမခန့်ရဲ့ဦးလေးတော်ဆက်သူကိုခင်မောင်ခန်းထဲကိုဝင်လာပါတယ်ထိုင်ပါဗျစကံမူရဲဥကံမြက်ကဖိမတ်တကပြုတ်လိုက်တယ်ဟုတ်ကဲ့ပါဗျခြိုက်ခေါလွတ်တလုံးမှာဝင်ရောက်ထိုင်ရင်ကိုခင်မောင်ဆိုတဲ့သူကပြောပါတယ်ကဲပြောပါကိုခင်မောင်ဗာများအကြောင်းထူးလာပါလိမ့်ကိုခင်မောင်ရဲ့မျက်နှာသွေးဆုပ်ပြီးဖြူဖက်ဖြူရော်ဖြစ်နေတာကိုရဲအုပ်ဥကံမြင့်တတိထားလိုက်မိပါတယ်။ကိုခင်မောင်ကဒီလိုဝါစခန်းမှုကြီးဒီနေ့ကလူပြောက်တာလာတိုက်ထားတဲ့ကျွန်တော်ရဲ့တူမလေးမမုတ်ခိုင်ကိုပြန်တွေ့ပါပြီ။ဟမ်ဘယ်မှာတွေ့ရလဲ။ရဲအုပ်ကံမြင့်ကစိတ်လှုပ်ရှားစွာနဲ့မေးလိုက်တယ်။ကျွန်တော်တို့ညောင်ချစ်တော့ရွာကိုကိစ္စတစ်ခုနဲ့အသွားမှာနောက်ကျမှစူရနဲ့ဖြက်လန်ကနေသွားလိုက်မိတာ။ဖြက်လန်းဆိုတာဥဖြိုးတုတ်ကြီးရဲ့စပါးခင်းအလုံးမှာရှိတဲ့ငါးကံဘေးကဖြက်ပြောင်းမှသွားရတဲ့လမ်းပါအဲ့ဒါနဲ့ကျွန်တော်ကငါးကံဘေးကဖြက်ပြောင်းမှအတော်လေးသွားပြီးတော့ညံပင်တွေပေါက်နေတဲ့ညံတိုးနားကိုရောက်သွားပါတယ်ကျွန်တော်ကလည်းအချိန်နောက်ကျမှစိုးရနေပဲခက်မြမြသွားလိုက်ကြအဲ့ဒီအချိန်မှာညံပင်တွေကြားထဲကအပုံးနဲ့တစ်ခုကိုရှူရှာလိုက်မိတယ်ဆရာရဲ့ဒါနဲ့ကျွန်တော်ကလည်းချစ်ချင်းပဲညံပင်တော်တဲကိုတူးဝင်ပြီးတော့အနံ့ထွက်နေတဲ့နေရာစီကိုရှာဖွေကြည့်လိုက်ပြီးတော့ညံပင်အလင်းနာလောက်မှာမမျောလင့်တဲ့အလောင်းတလောင်းကိုတွေ့လိုက်ရတာပဲဆရာရဲ့အဲ့ဒီအလောင်းကပြောင်ဆုံးနေတဲ့ကလေးမလေးအလောင်းပဲမလားကိုခင်မဟုတ်ပါတယ်စခန်းမူကြီးကျွန်တော်တူမလေးမုမုခိုင်ရဲ့အလောင်းပဲဖြစ်နေတာပါကိုခင်မမပြောနေရင်လည်းငိုတန်ပါသွားတယ်စိတ်ထိခိုက်နေပုံလဲရပါတယ်ဒီတူမလေးကိုကျွန်တော်တိတ်ချစ်တာဗျအဖေအမေပေါ်မှာလဲတိတ်ပြောမှတိတက်တဲ့ကလေးမလေးကျွန်တော်အဖြစ်တူမလေးကိုဒီလိုမြင်လိုက်ရတော့ရင်ထဲကိုစို့သွားတာပဲဆရာရဲ့ကိုခင်မောက်ကအဲ့လိုဆိုပြီးစကားကိုအဆုံးတတ်လိုက်ပါတယ်စကံမူရဲဦးကံမြက်ကတကြက်ကြီးဝင်းထိုက်ဘက်ကိုလှည့်ပြီးကဲဆရာဝင်းထိုက်အမှုကတော့ကျွန်တော်တို့တွေးထင်ထားတဲ့အတိုင်းပဲမှန်နေပြီဒီထဲတိတိကျကျတိရပြီးတော့မှအမြင့်ဆုံးအမှုမှန်ကိုဖော်ထုတ်ဖို့အတွက်ကျွန်တော်တို့အခုချက်ချင်းပဲမြစ်ကျူးကြီးရွာကိုသွားကြစို့လားကောင်းပါပြီဆရာစကံမူရဲအုပ်ကံမြင့်ဒူရဲအုပ်အောင်ကျိုင်းတက်တက်ကြီးဝင်ထိုင်တက်တက်အောင်ဝင်တဲ့အဖွဲတွေကမြစ်ကျူးကြီးရွာရရကလူကြီးတွေနဲ့အတူမမုတ်ခိုင်ရဲ့အလောင်းကိုတွေ့ရှိခဲ့ရတယ်ဆိုရက်ကုဖြိုးတုတ်ကြီးရဲ့ငါးကံတောင်ဘက်မှာရှိတဲ့ညံတော်စီကိုခီးနှင်ခဲ့ကြပါတယ်ရဲအုပ်ကံမြင့်ကခတ်တတွေရှောက်နေရင်းနဲ့ကနေစဉ်းစားလိုက်မိပါတယ်။ရဲစခန်းကိုရောက်ရှိလာတဲ့လူပြောင်းမှုတွေကိုသူအထူးသတိထားရတယ်။ဂရုလဲစိုက်ရတယ်။စိုးလဲစိုးရွံ့မိတယ်။ဘာကြောင့်လဲဆိုတော့ဒီမှုတွေကမကြမီလူတက်မှုအဖြစ်ကိုပြောင်းလဲသွားတတ်တာကြောင့်ပဲဖြစ်ပါတယ်။အခုလဲဒီတိုင်းပဲလူပြောင်းမှုကနေလူတက်မှုကိုပြောင်းလဲသွားခဲ့တာသိချာတလောက်ဖြစ်နေပါပြီ။အသက်ခံလိုက်ရတဲ့ကလေးမလေးမှလေတဲ့ငါရှာသွားမယ်လို့ပြောပြီးထွက်သွားရကနေအသက်ခံလိုက်ရတာဖြစ်နိုင်နေမိန်းကလေးကိုဘသူကတတ်တာလဲဘာကြောင့်တတ်တာလဲလူသက်တရားခံကဘယ်နေရာမှာရှိနိုင်တာလဲဘယ်လိုမျိုးဖော်ထုတ်ရမှာလဲသူရဲ့ခေါင်းကိုအလုတ်တွေမရက်မနာပေးနေမိပါတယ်မကြမီရဲဦးကံမြတ်တို့အဖွဲ့ကညံပင်တော်ထဲကိုရောက်ရှိလာကြတယ်ကလေးမလေးရဲ့အလောင်းမှာပုတ်ပွားနေပါပြီအဲ့နောက်မှာရဲရဲထုံးစံအတိုင်းအလောင်းကိုစစ်စည်းတာတပုံရိုက်တာမတန်ပြူတာတွေကိုပြုတ်လောက်ကြတယ်ပြီးမှပဲအလောင်းကိုစီးရုံကိုပို့ကြတယ်စကံမူကံမြေကညံပင်တော်တရားနေအပြင်ငါးကန္နာရောက်မှတင်းငယ်တလုံးရှိနေတာကိုတတိထားမိလိုက်တယ်အခင်းဖြစ်ပွားရေးနေရာမှာအနီးဆုံးရှိတဲ့တင်းငယ်လေးတလုံးအဲ့ဒီတင်းငယ်ကနေသဲလွန်စားတစ်ခုခုရနိုင်တယ်လို့တွေးပြီးချက်ချင်းပဲအဲ့ဒီတင်းငယ်ရှိနေရာစီကိုရှောက်သွားလိုက်မိပါတယ်အနောက်ကနေရရကဩကထဦးကျော်စင်ပါလိုက်လာတယ်။တဲထဲမှာအဖိုးကိုတယောက်ထဲထိုင်နေပြီးတော့
ရင်းနှီးချမ်းတောက်နေတာကိုတွေ့ရတယ်။စခန်းမှုကမ်းမြေကတဲတဲကနေအဖိုးအိုကိုလမ်းပြောင်းမှာခေါ်လိုက်ပါတယ်။ဒီမှာပါစခန်းမှုကမ်းမြေရဲ့ရဲဝတ်ဆောင်နဲ့ရဲရက်ကဥက္ကဋ္ဌဦးကျော်စင်ကိုမြှင့်လိုက်တာနဲ့ပဲအဖိုးအိုမှာရုတ်တရက်ပဲမျက်နာပြတ်သွားတယ်။စခန်းမှုကချက်ချင်းပဲရှိတ်မိလိုက်တယ်။ရဲဝတ်ဆောင်နဲ့သူကိုမျက်နာနဲ့ပဲတဲပေါ်ကဖို့ဘာကြောင့်မျက်နာကွက်ခနဲ့ပြတ်သွားရတာလဲ။အကြောင်းအထူးတစ်ခုခုတော့ရှိရမယ်။အဲ့ဒီအချိန်မှာရရကဩက္ကဋ္ဌဦးကျော်စင်ကစခန်းမှုကံမြစ်ကိုနောက်ကနေလမ်းပြောင်းမှာပြောပါတယ်။အဲ့ဒီအဖိုးကြီးကဦးဖြိုးတုံငါးကံကိုစောင့်နေတဲ့ဦးတင်သိမ့်မှာစခန်းမှုကြီး။သူကတည်သွားတဲ့ကလေးမလေးမုမုတ်ခိုင်နေဆိုရင်တော့ဇွေရိတ်မကင်းမြို့ရိတ်မကင်းတွေပေါ့။ဘာကြီးသုံးဝန်းခွဲလောက်တော်မယ်ထင်တယ်။စခန်းမှုကံမြစ်က"အော်ကလေးမလေးနဲ့အမျိုးတော်နေတာဟုတ်"အဲ့လိုပြောလိုက်ပြီးနောက်ဦးတင်သိမ့်ကိုတဆက်တည်းလမ်းပြောင်းမှာမေးလိုက်ပါတယ်။ဒီမှာအဘရဲ့နာမည်ဦးတင်သိန်းနော်။မမုတ်ခိုင်လေးဒီငါးကံဘက်ကိုလာသွားသေးလားဗျ။ဦးတင်သိန်းကပြပြတလင်းနဲ့မလာပါဘူးဆရာရဲ့။ကလေးမလေးပျောက်နေတာတော့ကျွန်တော်ကလည်းသတင်းကြားပါတယ်။အဲလိုဆိုလိုက်တော့ရဲဦးကံမြင့်ကအဘတကယ်မတွေ့ဘူးလားဗျ။တကယ်မတွေ့ပါဘူးဗျာ။အဘကသာကလေးမလေးကိုမတွေ့တာဗျ။ကျွန်တော်တို့ကတော့တွေ့ခဲ့ပြီဗျ။ဟမ်ဘယ်မှာတွေ့တာလဲဆရာ။ညပင်တော်ရေကတွေ့တာ။ဒါပေမဲ့ကလေးမလေးကတည်နေပြီဗျ။စခန်းမှုကံမြင့်ရဲ့စကားကြောင့်ဦးတင်သိမ့်မှာချက်ချင်းမျက်နာပြက်သွားပြန်ပါတယ်။ဒါပေမဲ့ချက်ချင်းပဲမျက်နာကိုပြင်ပြီး"အိုးဟုတ်လား။စိတ်မကောင်းဆရာကြီးပါလားဆရာရဲ့။"အဲ့လိုတဲ့အတော်ဆိုပါတယ်။ဟုတ်တယ်ဗျမရှုမလအသက်ခံရတာညံပင်တော့နဲ့အဘတင်းနဲ့အော်ခေါ်ရင်တော့ကြားလောက်ပါတယ်အဘဘာအသံမှမကြားလိုက်ရောလားမကြားလိုက်ပါဘူးဆရာရဲ့ရဲဦးကံမြက်ကဦးတင်သိန်းရဲ့အမှုရကိုတိတ်ပြောမှမကြိုက်ပါဘူးတစုံတစ်ခုကိုဖုံးကွယ်ထားတယ်လို့ထင်ရတယ်အဲဒီနောက်မှာဘဝင်မကြတဲ့စိတ်နဲ့ငါးကံတပေးမှရှိတဲ့ကလေးနီးကနေထွက်ခွာလာခဲ့ကြတယ်ဒီလိုနဲ့မမုတ်ခိုင်လေးတီးဆုံးသွားခဲ့တာနှစ်ပတ်လောက်ကြောသွားခဲ့ပါပြီ။ထူးခြားချက်မှာတော့အလောင်းကိုခွဲစက်ရတဲ့မုခင်ဆရာဝန်ရဲ့အစီရင်ခံစာပဲဖြစ်ပါတယ်။စီးစာရမိန်းကလေးမှာရင်းညွတ်မှာထိုးသွင်းခြင်းတန်ရာနှစ်ချက်တစ်ချက်ကနှလုံးကိုဖျက်ဖောက်သွားပြီးတော့တစ်ချက်ကအဆုတ်ကိုဖောက်ဝင်သွားတယ်။လက်ပင်းမှာညူမဲတန်ရာတစ်ခုအဲ့ဒီတန်ရာကတစုံတစ်ခုနဲ့ညှစ်ထားတဲ့ပုံရတဲ့တန်ရာဖြစ်နေရ။ကြာပြင်းသေးဆုံးတဲ့သူမှာမသိခင်အတ္တမပြုကျင့်ထားခြင်းခံရသေးတယ်လို့စိစာမှာဖော်ပြချတယ်။ဒါကြောင့်မလို့အဲ့ဒီအမှုကိုမြစ်ကျူးကြီးရွာတရွာလုံးစိတ်ဝင်စားနေကြတယ်။တရားခံကိုသိလူကြတယ်။အဲ့ဒီခိုက်မြစ်ကျူးကြီးရွာဥက္ကဋ္ဌဦးကျော်စင်ကစခန်းမှုကံမြစ်စီကိုမြို့ဝယ်တည်င်းတစ်ခုပေးပို့လာတယ်။စခန်းမှုကြီးရေတည်င်းအစအနတစ်ခုပေါ်လာတယ်။ထူးခြားမလားတော့မသိဘူး။စခန်းမှုကံမြစ်ကလွန်စွာပဲစိတ်ဝင်စားသွားပြောမှမေးလိုက်ပါတယ်ဘလို့များလဲဗျာဦးကျော်စင်ရဲ့ဒီလိုပါမမုတ်ခိုင်ပျောက်သွားတဲ့နေ့ကမမုတ်ခိုင်နဲ့ကျော်စုဝင်တို့ကိုဦးဖြိုးတုတ်ကြီးရဲ့ငါးကံပက်သွားတဲ့လမ်းမှာတွေ့လိုက်ရတယ်ဆိုတဲ့သတင်းပဲဆရာရဲ့အဲ့ဒါကိုဘယ်သူကတွေ့လိုက်ကြလဲရွာတွေကနွားចောင်းသားကလေးတယောက်ကတွေ့လိုက်ကြပါနာမည်ကတန်အောင်တဲ့စခန်းမှုကြီးမမုတ်ခိုင်နဲ့အတူတွေ့လိုက်ရတယ်ဆိုတဲ့ကျော်စုဝင်ကဒါဆိုရင်တော့ငါးကံပဲကိုသွားကြတာပေါ့ငါးကံစောက်တဲ့ဥတင်သိစီကိုသွားကြတာဖြစ်ဖို့များတယ်ဟုတ်ပါတယ်စခန်းမှုကြီးရဲဦးကံမြေရဲ့မျက်လုံးလေးထဲမှာတစုံတရာကိုဖုံးကွယ်ဟန်ပြုချင်တဲ့ပုံရတဲ့ဥတင်သိရဲ့မျက်နှာကိုမြင်ရောင်လာတယ်ကဲကြာတာအောင်ဆိုတဲ့ကောင်လေးကိုကျွန်တော်မေးကြည့်ချင်တယ်ခေါ်ပြီးပါလားကိုကျော်စင်ကျွန်တော်နဲ့အတူတခါတည်းခေါ်လာပါတယ်စခန်းမှုကြီးအကုထကြီးကအကွင့်ပြင်းနေဗျာကဲကဲကဲခေါ်လိုက်ပါတော့မေးကြည့်ရအောင်ကဲမောက်တောင်မင်းတွေ့တာမှန်သမျှကိုဦးတို့ကိုအမှန်တိုင်းပြောပြနော်ဘာမှမကြောက်နဲ့သိလားစကမ်းမှုကံမြေကပြောလိုက်တော့တောင်အောင်လဲဟုတ်ကဲ့ပါဦးလေးကျွန်တော်နွားတွေကိုလဲခွင်းနေចောင်းနေတုံးငါးကံဖက်ကိုသွားတဲ့ကစင်းရိုးပေါ်မှာမမုတ်ခိုင်နဲ့ကျော်စုဝင်းတို့ရှောက်သွားတာကိုတွေ့လိုက်မိပါတယ်သူတို့ကဘယ်ကိုသွားကြတာလဲဦးဖြိုးတုတ်ကြီးရဲ့ငါးကံဖက်ကိုသွားကြတာပါမင်းကနောက်ကနေလိုက်ကြည့်မိသေးရလား
မကြည့်မိပါဘူးသူတို့ကမနမဝင်ခွဲတွေပဲသူတို့ဘာကြီးဝင်ခွဲတယောက်ရှိတဲ့ငါကံဘက်ကိုတွားကြတာနေမှာပေါ့ဦးလေးရဲ့တခြားမင်းဘာတွေမြင်သေးလဲကျွန်တော်ကဒါပဲမြင်ပါတယ်ဦးလေးအေးကောင်းပါပြီကွယ်မင်းတို့ဦးလေးကြီးစုတင်ပါတယ်တကြက်ကြီးဝင်ထိုင်တဲ့အဖွဲကကျော်ဆွေးဝင်းကိုမြစ်ကျူးကြီးရွာအတွင်းမှာရှိတဲ့သူ့ရဲ့အိမ်အတွင်းမှာပဲအသင်တွေ့ရတဲ့အတွက်ရဲစခန်းကိုစစ်ဆေးဖို့ခေါ်ဆောင်လာခဲ့ကြတယ်ကျော်ဆွေးဝင်းမှာရှဲတွေကိုမျက်နှာနဲ့ပဲမှုပြက်နေပါပြီရဲစခန်းကိုရောက်တာနဲ့စခန်းမူကံမြင့်ကကျော်ဆွေးဝင်းကိုဒီမှာကျော်ဆွေဝင်းမမုတ်ခိုင်တဲ့မင်းเนี่ยအဲ့ဒီနေ့ဦးဖြိုတုတ်ကြီးရဲ့ငါးကံဘက်ကိုဘာသွားလောက်ကြရလဲကျော်ဆွေဝင်းကတော့မူပြက်နေပြီမဲ့လေပေတတီမျက်နာနဲ့ကျွန်တော်တို့ဦးလေးဦးတင်သိန်းစီကိုငါသွားပြောမှတောင်းကြတာပါငါအောင်ရခဲ့လားကွာရပါတယ်အေးမင်းသိပြီးတဲ့အချိန်ပဲအဲ့ဒီနေ့နေစပြောမှမမုတ်ခိုင်ပျောက်သွားတာညံပင်တော်ထဲမှာသူ့ရဲ့အလောင်းကိုတွေ့လိုက်ရတော့တယ်ကျွန်တော်နဲ့သူနဲ့ဦးလေးဦးတင်သိန်းစီကငါတောင်းပြောမှသူကလည်းသူ့အိမ်ပြန်ကျွန်တော်ကလည်းကျွန်တော်အိမ်ပြန်လာခဲ့တာပါဒါပေမဲ့မမုတ်ခိုင်ကအိမ်ပြန်ရောက်မလာခဲ့ဘူးဒါပေမဲ့မမုတ်ခိုင်ကအိမ်ပြန်ရောက်မလာခဲ့ဘူးကွအဲ့ဒါတော့ကျွန်တော်လည်းမသိဘူးဆရာကောင်းပါပြီစကံမိုးကံမြင့်ကကျော်ဆွေးဝင်းကိုအချုပ်ခန်းထဲကိုထည့်လိုက်ပြီးတော့ငါကန်ဆောင်ဦးတင်သိန်းကိုတကြက်ကြီးဝင်းချိုင်းနဲ့အဖွဲသွားရောက်ပြောမှခေါ်ခိုင်းလိုက်ပါတယ်မကြမီဦးတင်သိန်းရောက်လာပါတယ်စကံမုကံမြေကဒီမှာဦးတင်သိန်းအဲ့နေရာခမည်းစီကိုကျော်ဆွေဝင်းနဲ့မမုတ်ခိုင်တို့ရောက်လာပြောမှငါတောင်းကြရဲစို့အဲ့ဒါဟုတ်လားမဟုတ်ပါဘူးစကံမုကြီးမဟုတ်ပါဘူးဗျာလို့ပြောလိုက်ပြီမဲ့လေဦးတင်သိန်းမှာမျက်နှာပြက်နေပါပြီကျွန်တော်တို့မမှန်ပြောတော့ဦးတင်သိန်းစကံမုကံမြေကလေးတန်းတင်းတင်းနဲ့ပြောလိုက်ပြီးမှပဲခမည်းကိုကျော်ဆွေဝင်းကပြောတော့သူနဲ့မမခိုင်တို့ခမားစီကိုငါတောင်းကြတာတဲ့ခမားကတော့ညနေဟင်းစားအတွက်ငါတွေပေးလိုက်သေးတယ်တဲ့မဟုတ်ပါဘူးအဲ့ဒီနေ့ကသူတို့ကလည်းမလောက်ကျွန်တော်လည်းမပေးလိုက်ပါဘူးဦးတင်သိန်းနဲ့ကျော်ဆွေဝင်းတို့နှစ်ယောက်ရဲ့ထွက်ဆိုချက်တွေမှာဒီဦးနဲ့ဒီဦးကွဲလွဲနေကြတယ်ဘာကြောင့်အဲ့လိုမျိုးကွဲလွဲနေရတာလဲအဲ့ဒီကွဲလွဲချက်ရဲ့နောက်ွယ်မှာစကံမူကြီးကံမြင့်စိတ်ပြောမှာစိတ်နဲ့သွားတယ်ဒါကြောင့်မလို့သူကဦးတင်သိန်းကိုခမည်းတော်ကမုံမုတ်ခိုင်ကိုညံပင်တိုးထဲမှာတက်ပစ်လိုက်ကြရမှလားမတက်ပါဘူးဆရာဦးတင်သိန်းမှာရုတ်တရက်ပဲအိန္ဒိယမစင်နိုင်လောက်အောင်အမှုရာပြက်သွားပြောမှအထစ်ထစ်အငေါငေါအဲ့လိုပြန်ဖြေပါတယ်ခမည်းကသာမတက်ဘူးလို့ညင်းနေတာကျော်စုဝင်းကခမည်းတက်တယ်လို့ဖွင့်ပြောလိုက်ပြီဗျဗျာစကံမူကံမြင့်ကအပိုင်ကွက်ကိုကင်လိုက်တာတစက်ထဲမှာပဲတကြက်ကြီးဝင်ထိုင်ကိုကဲဆရာဝင်ထိုင်အချုပ်ခန်းထဲကကျော်ဆွေဝင်းကိုခေါ်ခဲ့ပါမကြခင်မှာပဲကျော်ဆွေဝင်းရောက်လာခဲ့ပါတယ်ဦးတင်သိန်းကကျော်ဆွေဝင်းကိုမြှင့်လိုက်တာနဲ့ဒေါသအချောင်းချောင်းထွက်သွားပြီးမျက်နာတွေပါနီးရဲလာပြော့ဟျောင်းကျော်ဆွေဝင်းမင်းကငါတယောက်ထင်အပေါ်အပြစ်ပုံချရသလားကွမင်းရောပါတယ်မဟုတ်ဘူးလားကျော်ဆွေဝင်းကတော့ဦးတင်သိန်းကိုကြောင်ကြည့်နေတာပါစကံမှုကံမြေကဒီကောက်ကိုအချုပ်ထဲပြန်ထည့်ထားလိုက်တော့ဆရာဝင်ထိုင်တကြက်ကြီးဝင်ထိုင်ကကျော်ဆွေဝင်းကိုချက်ချင်းပြန်ခေါ်သွားတယ်။စကံမှုကံမြင့်ကပြည့်ရဲ့ဆင်ပြောမှကဲဦးတင်သိန်းခမည်းဝင်ခံစရာရှိတာကိုဝင်ခံပါတော့ကျွန်တော်တို့တတွေတည်တည်ချာချာစုံစမ်းခဲ့ကြပြီ။ကျော်ဆွေဝင်းကမမုတ်ခိုင်ကိုခမည်းတက်တယ်ဆိုတဲ့အကြောင်းထုတ်ဖို့ဖွင့်ဟသွားပြီ။ဘယ်နဲ့လဲကိုတင်သိန်းစကံမှုကံမြင့်ပြစ်လိုက်တဲ့မြားကချက်ကောင်းကိုထိမှန်သွားတယ်။ဦးတင်သိန်းမခံနိုင်တော့ကျွန်တော်ဖွင့်ပြောပါတော့မယ်။ဒီကောင်ကအပြစ်တွေအားလုံးကိုကျွန်တော်တယောက်တည်းပေါ်ပုံချသွားတော့ကျွန်တော်ကလည်းထုတ်ဖို့ပြောရတော့မှာပေါ့။အဲဒီနေ့ကကျော်စုဝင်းတယောက်ကျွန်တော်စီကိုရောက်လာခဲ့ပါတယ်။ကျွန်တော်ကတော့ဟိတ်ကကျော်စုဝင်းငါ့မှာသုံးစရာပြက်နေတယ်ကွ။အဲ့ဒါမင်းရွာတွေကမုံမုံခိုင်လေးကိုငါငါတွေပြေးဖို့ခေါ်ခိုင်းလိုက်တယ်ဆိုပြောမှခေါ်ခဲ့ပါလား။ငါတို့သူစီကနှက်ကောက်ချုပ်ပြောသွားရောက်ရလေဟာဖြစ်ပါမလားဦးလေးရဖြစ်ပါတယ်ဘသူကမှသာသွားပြောမှမပြောမိစီနဲ့နှက်ကက်သွားရောက်လို့ပတ်စံရရင်မင်းနဲ့ငါကတယောက်တဝက်စီယူမယ်လေကွာဒါဆိုရင်တော့ကျွန်တော်လည်းပတ်စံလူနေတာနဲ့အတော်ပဲကျွန်တော်အခုပဲသွားပြီးခေါ်လိုက်မယ်အေးကောင်းပြီကျော်စွင်းဝင်းကခက်တက်တော့ထွက်လာခဲ့တယ်ရွာထဲကိုရောက်တော့အခက်သက်မယ်
မမခိုင်ကိုမမခိုင်တို့ရဲ့အိမ်ချင်းစီကိုနေပြီးမှတွေ့လိုက်ရတယ်။ကဲမမခိုင်ညီမလေးငါလေထဲမှာငါသွားရှာမလို့နေလိုက်ခဲ့ပါလား။တကယ်လို့ငါရှာလို့မရရင်လေဦးလေးတင်သိန်းစီကငါဝင်တောင်းကြတာပေါ့။ "तू ကလေငါတို့ကိုငါပေးမယ်"လို့ပြောလိုက်တယ်ဟ။ဟုတ်လား။ဒါဆိုညီမလေးတို့သွားကြရအောင်လေ။ငါရွာပြန်စောင့်နေမယ်။နေမြန်မြန်လာခဲ့နော်။နေအမေလည်းတော့မပြောနဲ့အောင်နော်။ဟုတ်ကဲ့ပါကိုကြီး။ကျော်ဆွေဝင်းကမမခိုင်ရဲ့နားနှစ်ဖက်ကငကက်လေးကိုဖြန့်ကနေကြည့်လိုက်မိပါတယ်။ငကက်လေးကဝင်းနေတာအပြည့်ကင်းစင်တဲ့မမခိုင်ကတော့ဘာမှမသိရှာပါဘူး။မကြမီမှကျော်ဆွေဝင်းနဲ့မမခိုင်တို့လူချေတိတ်တဲ့ငါးကန်အနီးရှိတဲ့တဲကလေးကိုရောက်လာကြတယ်။တဲထဲကနေဦးတင်သိန်းထွက်လာပြောင်းမှ"ဟာကျော်ဆွေဝင်းပါလား"မမခိုင်လည်းပါလာတာ"အိုးအဲ့လိုပြောပြောဆိုဆိုနဲ့မမခိုင်ရဲ့လက်နှစ်ဖက်ကိုဖမ်းချုပ်လိုက်တယ်"အဲ့လိုမျိုးပဲဦးတင်သိန်းကဖမ်းချုပ်ထားနေတဲ့အချိန်မှာကျော်ဆွေဝင်းကအတင်းဖြုတ်ယူတယ်။ဒါပေမဲ့မမခိုင်ကရုံးကန်ထွက်ပြေးဖို့ကြိုးစားနေတာကြောင့်မလို့ဖြုတ်ယူဖို့အရန်ခက်ခဲနေတယ်။ဦးလေးဦးလေးဘာလုပ်တာလဲလွတ်ပါ။အဖေရဲ့အမေရဲ့အဖေကြီးရဲ့အမေကြီးရဲ့မမခိုင်ကကြောက်အားလန့်အားနဲ့အော်လိုက်တော့ကျော်ဆွေဝင်းကငကက်ကိုမဖြုတ်ကြော့ပဲနဲ့ပါဇက်ကိုသူ့လက်နဲ့ပဲလမ်းပြောင်းမှာပိတ်လိုက်ကြ။အဲ့ဒီမှာလေဦးတင်သိကအနာအတမြောက်ကိုကောက်ယူပြောင်းမှမမခိုင်ရဲ့လဲပင်ကိုထောက်ထားလိုက်တာဒီကောင်မကတော့တိတ်တိတ်နေစမ်းဦးတင်သိကမမခိုင်ကိုတစ်ချက်ငှောက်လိုက်တယ်နောက်တော့ကျော်စွင်ဝင်းနဲ့ဦးတင်သိတို့ဆွဲခေါ်တဲ့ညံတော်နဲ့တယ်ကိုပါသွားတာတကယ်တော့ကျွန်တော်တို့ကမမခိုင်ရဲ့နှက်ကကိုပဲယူမလို့ပါနောက်တော့ကျွန်တော်ကလည်းစိတ်မထိုင်နိုင်တော့ပဲနဲ့ကျွန်တော်ရောကျော်စွင်ဝင်းရပါကလေးမလေးကိုပြုတ်ကျင့်ခဲမိကြပါတယ်။အဲ့နောက်မှပဲဓာတ်နဲ့ထိုးတက်ပြောင်းမှနရွယ်နှစ်ဖက်ကိုဓာတ်နဲ့ဖြက်ငကက်ကိုလှီးယူလာခဲ့ကြတယ်။ဓာတ်နဲ့ထိုးတာတော့ကျွန်တော်ကတစ်ချက်ကျော်ဆွေဝင်းကတစ်ချက်ထိုးကြပါတယ်။ကျွန်တော်မားပါတယ်ဆရာကြီး။ကျွန်တော်မားပါတယ်။အဲ့လိုဆိုပြီးဦးတင်သိန်းကမျက်နှာကိုလက်ဝါးနဲ့အုပ်ပြောင်းမှငိုချလိုက်ပါတယ်။အဲ့နောက်မှအဲ့ဒီလူသက်သမားနှစ်ယောက်ကိုဖမ်းချုပ်လိုက်ကြပြီးတော့သူရဲ့ပြစ်ဒဏ်တွေကိုတရားဥပဒေအတိုင်းခံယူစီလိုက်ကြတယ်။ဦးတင်သိန်းနဲ့ကျော်ဆွေဝင်းတို့နှစ်ယောက်ကိုထောင်ထဲနဲ့30စီအတီးတီးကြစီခံပြောမှထောင်ထဲရောက်ပြီးတပတ်လောက်တော့မပြည့်သေးပါဘူး။ထောင်တွင်းတွေကလူမိုက်တွေရဲ့တက်ပြက်ချင်းတွေကြောင့်မလို့နှစ်ယောက်စလုံးကအသက်သီးဆုံးကြပါတယ်။စကံမှုရဲအုပ်ကံမြေရဲ့စကံမှုဘဝတစ်လျှောက်မှာကြုံတွေ့ခဲ့ရတဲ့မှုကင်းတွေကရုပ်မာတီးကောက်ချစ်တဲ့အော့နှလုံးနှာခွေရဖြစ်တဲ့မှုကင်းပေါင်းများစွာပါဝင်ကြပါတယ်။အခုအမှုကတော့သူစကမ်းမှုဘဝတစ်လျှောက်မှာလွန်စွာအော့နှလုံးနာဝဲကောင်းတဲ့အမှုကင်းတစ်ခုအဖြစ်သူမတန်းတင်ခဲ့တဲ့မှုကင်းတစ်ခုတောင်ဖြစ်လီပါတော့တယ်။ဇလန်းလေးကတော့ဒီလောက်လေးပါပဲရှင့်။အခုတင်ဆက်ပြီးသွားတဲ့ဇလန်းလေးကိုကြည့်နေသေးရင်ချစ်ရှိသူပရိသတ်များ channel လေးကို subscribe လေးနဲ့ဘီနာနူတီဘဲလို့နှိပ်သွားဖို့မမေ့ပါနဲ့နော်။အဆုံးထိနားချောင်ပြည့်အတွက်ကျေးဇူးအများကြီးတင်ပါရှင်။